ရန်ကုန်တိုင်းကလာတဲ့သူမြည်သူမဆိုမွန်ပြည်နယ်တွင်ဝင်ခွင့်မပြုဖို့မွန်ပြည်နယ်ကိုဗစ် -19 ရောဂါထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီကဆုံးဖြတ်လိုက်ပါတယ်။ဒီသတင်းကိုစွာလင်ထွက်ကပေးပို့ထားပါတယ်ရှင်။ကိုဗစ်ရောဂါပေါ်ပြည်တွင်းကူးစက်မှုတွေမြင့်တက်လာပြီးနောက်ရခိုင်ပြည်နယ်နဲ့ရန်ကုန်တိုင်းကလာသူတွေမွန်ပြည်နယ်ရောက်ရင်ကွာရင်းဝင်ရမယ်လို့မွန်ပြည်နယ်အစိုးရအဖွဲ့ကဩဂုတ်လနောက်ဆုံးပတ်မှာထုတ်ပြန်ထားပါတယ်။အခုခါမှာတော့ရန်ကုန်တိုင်းမှာကိုဗစ်ရောဂါပိုးကူးစက်မှုဆက်တိုက်မြင့်တက်လာပြီးနောက်ရန်ကုန်ကနေမွန်ပြည်နယ်လာသူမြေသူမဆိုးဝင်ခွင့်မပေးဖို့ပြည်နယ်ကိုဗစ် -19 ရောဂါထိန်းချုပ်ရေးနဲ့ရေးပေါ်တုံ့ပြန်ရေးကော်မတီကစက်တင်ဘာ25ရက်နေ့မှာဆုံးဖြတ်လိုက်တာပါ။ပြည်နယ်အတွင်းကိုဗစ်ရောဂါပိုးကူးစက်ခံရသူတွေဟာရန်ကုန်တိုင်းမှာဆေးသွက်ကူးတဲ့သူတွေကတဆင့်ရောဂါအများဆုံးကူးစက်ခံနေရတာဖြစ်ပါတယ်။အခုပေါ့နော်အမားတို့မွန်ပြည်နယ်နေနဲ့ပေါ့ဟိုပိုးတွေ့တဲ့လူနာအများစုကရန်ကုန်ကဆေးကူးပြီးပြန်လာတဲ့လူနာတွေဒီကြောက်ကဲဆေးပြီးပြန်လာတဲ့လူနာတွေဘောနော်သူတို့ဇီယာနေလည်းတဆင့်အများဆုံးဖြစ်နေတာပေါ့အဲ့တော့အမားတို့နေလည်းသူဘလို့ပြင်နေဆိုရဖွင့်နေဘောနော်ဦးဆောင်ပြီးတော့ဘလို့စီစဉ်လာလဲဆိုတော့ဒီစစ်တောင်းခဲအဝင်ဝါမှာအမားတို့ပုံမှန်လူတွေကိုလုံအောင်ဝင်ခွေးမပြင်နေတယ်မပြုတ်တော့ရန်ကုန်မှာဆေးသွက်ကူးတဲ့သူတွေအနေနဲ့လည်းမွန်ပြည်နယ်ကိုပြန်လာရင်သတ်မှတ်ထားတဲ့ဆေးရုံတွေနဲ့ကွာရင်းကန့်တွေမှာ14ရက်ကြာစောင့်ကြည့်ခံရမှာဖြစ်ပါတယ်။မွန်ပြည်နယ်မှာတော့စက်တင်ဘာပထမအပတ်ကစပြီးနေစဉ်နဲ့မျှကိုဗစ်ရောဂါပိုးတွေ့ရှိနေတာဖြစ်ပါတယ်။ဒါကြောင့်အလုပ်သွားဖို့မလိုတဲ့ပြည်သူတွေအနေနဲ့နေအိမ်မှာနှစ်ပတ်ကြာနေထိုင်ပေးကြဖို့မွန်ပြည်နယ်အစိုးရအဖွဲ့ကမေတ္တာရက်ခံလိုက်တာပါ။ဒီကတော့ဒီနှစ်ပတ်အတွင်းမှာပေါ့ဟုတ်လား။နှစ်ပတ်အတွင်းမှာကိုအတန်းနဲ့ဆုံးတော့ကိုအလုံးမရှိအိမ်မှာမနေကြဘူးနော်။အပြင်သွားရတယ်မတ်စတာပေါ့ဟုတ်လား။နောက်လက်ဝဲမကြခနာစေးပေါ့ပေါ့။နောက်လူစုလူဝေးနေရာမသွားဖို့နဲ့ဟုတ်လား။အဲ့လိုမျိုးတွေပေါ့ဒီကျမကြီးနဲ့အားသာဝင်ဌာနဒါအဲ့နဆောင်မှာအချက်တွေကိုအလုံးလိုက်နိုင်ရင်တော့ကျွန်တော်ဒီမှာတဖြည်းဖြည်းတော့ရော့သွားဖို့ပါ။အာရှိလာတာပေါ့နော်။မော်မီနယ်မှာတော့ပြည်တွင်းကူးစက်မှုတွေဆက်တိုက်မြင့်တက်လာပြီးနောက်မော်လမြိုင်နဲ့ဘီလင်းမြို့နယ်ကိုနေအိမ်တွင်းနေထိုင်ကြဖို့ stay at home နဲ့ညမထွက်ရမိတ်ထုတ်ပြန်ထားပါတယ်။ပြည်နယ်အတွင်းကိုဗစ်ရောဂါပိုးတွေ့ရှိမှုရစက်တင်ဘာ25ရက်နေ့ညပိုင်းတည်းအတီးပြူလူနာ222ဦးထိဆီလာခဲ့တာဖြစ်ပြီးအဲဒီထဲမှာမော်မယ်မြို့နယ်ကရောဂါအများဆုံးကူးစက်ခံထားရတာဖြစ်ပါတယ်ကျွန်တော်ဇော်လွင်ထွက်ပါ